ကျွန်တော်ကဝေးကြုတ်စိတ်ပူနေနေရတယ်။လက်ဝဲဝဲနဲ့မဟုတ်ဘူး။အခြားကိစ္စနဲ့ပါ။ဒီကဲဆိုရှယ်မီဒီယာကိုကျွန်တော်စိတ်ပူ哎，我，哎妈，我他妈站起来，你要死。